basket, but it's got good kind of food in there. Now we've got to be prepared to present the one sentence problem statement. When you got on it, look at it, you didn't tell them where, keep on it. You know, you and go down on it. Study congregation, decide what the people like and do it. ဟုတ်ကဲ့ပါဒီပွဲစဉ်လေးကတော့ကျွန်တော်တို့စက်ပွဲလေးတပွဲပါဗျအာတင်နဲ့ဘီလာရင်ဒီဘက်က3ဝနာရယ်ကရင်လေးရယ်ခွေးပူရယ်ပါဇာအောက်ခံတပွဲလေးစက်ပွဲလေးပါဗျစက်ပွဲလေးတပွဲနဲ့ကျွန်တော်တို့မိတ်ဆက်ပေးကြပါလေဗျာပါဇာအောက်ခံပါဗျာနော်เออเมลานี่เนี่ยอาทิ1ผิดตัวอยู่อ่ะกูก็แค่ไล่ไล่มีนี่เนาะไอ้กองคู่นี้ก็ดีอยู่แล้วไอ้กองอย่าๆไปมึงกิซาฮัลโหลแกวะนะตะเชิงก้าวหน่อยเปียฮัลโหลควยผู้ชุบซาไปอ้าอาทิมาราเดเมลาเดเนี่ยตะเชิงก้าวหน่อยเปียโอเควันน่ะก้าวจบไปได้ป่ะเนี่ยเนาะไลน์บ่กดดีอยู่เปียวันน่ะแล้ววันมาเปียเวลาเนี่ยก้าวเลยเปียตะเช็ดกินนี่มาเลยแล้วไม่ดีขึ้นตัวเลยเปียวันแล้วป่ะวันละบ่ครับวันน่ะก้าวมาเลยครับวันน่ะตะชิงป้ายอเม6ปีบ่ครับเนาะอะเทเบลีเนี่ยตาลีเลยครับควยปูยาได้กะยินลีมาไปได้วันน่ะเมลานียาได้อะเทจูซาปันซาไลค์ดิครับดําเมละพะแน่มาบ่าတော့ตะမျိုးครับมาตะมาตัดบ่าได้One over. Ate Beo, kwe bu ye chou sa bi de lo tap paw le pya. 2-1 phit daw ba bi. Ate ta ya le ma de. Min la de. ဝနာပချင်းကောင်းတယ်ဗျာအတိုင်လိုက်တီချာဟုတ်တယ်ကိုအောင်ရေးအမြင်နဲ့မမမွားတယ်ဗျာဘိုးဘဲဆိုမိလာနေမရပါဘူးဟုတ်ကဲ့သူတို့ပါစားဗျာမိလာနေတချင်းပိုက်တူရနေကြမျိုးမှာ 3-1 ဖြစ်လာပါပြီကဲမိလာနေချပစ်ထားတယ်နေနေပြောလေနေနေနေအမတ်တွေပဲရောငါဒီမှာအာယုံမလားရာလာလာဟုတ်ကဲ့ပါ 3-1 ပါခွေးဘူးတို့ဘက်ကစာပင်ရပါတယ်ဆမမဝင်ဦးချင်းလေဆမကြီးတောင်းကြပါနော်ဆမ
တော့မင်းမရဘူးဗျာဆင်မခေါ်တတူဘက်ကစာပင်ရပါတယ်အဲ့ဒါတော့ကျပါတော့ဆရာ recording start ဒီဟာပိုင်းတွေတွေကကျွန်တော်မသိကြဘူးလို့ပါလို့ဆိုကျပါတော့အဲ့ဆရာရဲ့ Moses Moon နော်ဟုတ်ဟုတ်ကဲ့ဆင်မdoc home service ဟုတ်ကဲ့ပါဆရာမရေဘူးတို့စာပင်ပါပိုင်းမြင်ရတော့၆ပေးပါဆရာကကျမတို့ပြီးထားတာပိုင်းလေကျမတို့ကအိုက်တမ်ပဲပို့လာလေဟုတ်ကဲ့ပါဆရာမကြီးဖိုးဝမ်းပါခင်ဗျစာပင်လုံးပောက်သွားပါတယ်ဒီကနေ easy easy ပြောတော့လေဟုတ်ကဲ့ချင်တဲ့ဝါမှာလို့ပြပန်းစာပင်ချင်း14ပါခေါ်တဲ့စာပင်ရပါတယ်14ပါပြောရမှာစီးတယ်ပေါ့နော်ဆရာကဂျမားကပြပြီးတော့အာပြတာတဲ့ဟုတ်ကဲ့ဝနအောက်ချင်းကောင်းပါတယ်ခွေးဘူးတို့ကပြန်ရပါတယ်14 41ပါကဲပြန်လာတယ်ပတ်ထားပါတယ်ခေါ်တဲ့စာပင်ပါ14ပါခင်ဗျဝနာပုတ်တယ်ခင်ဗျရပါတယ်41ပါခင်ဗျဝနာကိုတောင်းတနေတဲ့သူများဝနာချင်းခတ်နေပါပြီမကတော့သူတရင်ကိုတရင်ပဲမြတ်မတ်တော့တာနေပါတယ်ဝနာတို့ဘက်ကဟယ်လိုဟယ်လိုတမဲကျမစီမှာရတဲ့အတိုင်းပဲပေါ့နော်ဆိုတော့ final people က41ပါပဲခွေးပုတို့စာပင်ရတယ်ခင်ဗျခွေးပုစာပင်ပေါက်မလားတော့မသိဘူးခင်ဗျဟုတ်ကဲ့ခွေးပုစာပင်ပေါက်ပါတယ်51ပါခွေးပုစာပင်ပြန်ရပါတယ်ခွေးဘူးစာပင်ဝေးပါတယ်စာပင်ချိန်ကိုအထက်တို့ဘက်ကရပါမယ်15ပါခင်ဗျဝနာပုတ်ထားတယ်ခင်ဗျမိကုန်သမရေကဲခွေးဘူးတို့စာပင်ပါ51ပါခင်ဗျအောင်ပါတယ်ပင်လာတယ်ပုတ်ထားပါတယ်ကိုအထစ်စာပင်ပါပဲအနာပုတ်ထားပါတယ်ခွေးပူတို့စာပင်ပါ51ပါချစ်ချစ်တော်သူများလဲကျွန်တော်တို့ပြောတာများမားကက်စီရှိတော့9ပါလို့စာပင်ချင်းကိုအထစ်ရပါတယ်ဝနာပုတ်ထားတယ်ခင်ဗျကြားပါတယ်ခင်ဗျာရှုပ်ပေးတော်သူများကျွန်တော်တို့ဆိုတာဆိုတာလေးမာယုံခဲ့သည်အမှတ်များမှားခဲ့သည်ရှိတော့ခွန့်လွတ်ပေးပါလို့ကျွန်တော်တို့ဆရာလုပ်တယ်လုပ်နေရလို့ပါခချင်းပါ51ပါခွာတက်စာပင်သေးတယ်ခင်ဗျခွေးပူတို့ဘက်ကရတယ်ခင်ဗျဝနာပုတ်ထားတယ်ပိုက်တိုးပါတယ်ခင်ဗျခွာတက်တို့စာပင်ပါပဲဟုတ်ကဲ့ဝနာပုတ်ထားပါတယ်ခင်ဗျချီရှုပေးတော်သူများလည်းအားလုံးကျေးဇူးတင်ပါတယ်မှာလည်းတဲ့ဂျာရဲရကျွန်တော်တို့ရတော်လိုက်လေးကိုချီရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်လို့ပင်လာတယ်ပုတ်ထားတယ်ခင်ဗျာဘတ်ချင်းကိုမမိပါဘူးဝနကြောင်းနေပါတယ်ဝနပတ်ထားတယ်များကျွန်တော်စာလေးတွေကိုမကြည့်တော့ပါဘူးကျွန်တော်မပြောတတ်လို့ပါကျွန်တော်ခဏဝင်ပြီးတော့ကုညီအဖြည့်ပေးတာပါအားရင်ပုတ်ထားတယ်ခင်ဗျမလာရင်ကောင်းတယ်ခင်ဗျကိုအထစ်စာပင်ပါပဲ15ပါပဲအဲ့အမှတ်က10မိနစ်လောက်ရှိပါပြီ
်အနာပုတ်ထားတယ်ကောင်းပါတယ်ဆာဗင်ချိန်ဖိုက်ဝမ်းပါပဲခွေးပုဆာဗင်ပေါက်သွားမလားတော့မသိဘူးပေါ့ပင်လာတဲ့ဘတ်ထားတယ်ခင်ဗျာအဲ့ဘတ်ချင်းကိုပဲသူတို့မှခံနေရတာပါဝနာတို့ခွေးပုတို့ဒီလိုပါပဲဖောင်းတာ哦ဒီဘက်ကလည်းကရင်လေးတို့ဘက်ကလည်းညင်းနေခင်ဗျတောင်းနေတာပါဒီလိုပဲကစားသမားတွေကတော့တိုင်မသိတာကြီးလည်းရှိမှာပါတိုင်นี่မမြင်တာ哦ကစားသမားတွေမြင်တော့လဲပြောခဲ့ကြတာပါဝနာပုံမယ်ခင်ဗျကောင်းပါတယ်ကွာတက်ကိုဒီနေ့ဆက်တဲ့ပွဲကတော့ကွာတက်ဖနက်ချွတ်ပေးရမယ်ဆိုပြီးတော့ဆက်ထားလို့ကွာတက်ဖနက်ချွတ်ပြီးခတ်နေတာပါအားလုံးပဲကွာတကိုကြည့်တာလဲတမျိုးပြင်းလဲဖြစ်နေပါမယ်ပြည်သက်ကြီးပင်လာရင်ပုတ်ထားတယ်မမိပါဘူးခင်ဗျာကွာတက်ဝေးပါတယ်စာပင် 5-1 ပါပဲခင်ဗျာအမှတ်ကတော့မတက်သေးဘူးပေါ့ခွေးပုစာပင်ပေါက်သွားမလားကြည့်ရမယ်ခင်ဗျာပင်လာရင်ပုတ်ထားတယ်ကောင်းပါတယ်ဒီဘက်ကရင်ပတ်တက်တက်ပါပဲဟုတ်ကဲ့ကွာတက်စာပင်ပါပဲ15ပါပဲခင်ဗျာโอเคပါဒီနေ့တော့ຢາດີອຸດຸກະတော့ກ້ານດີເຊີບາເບໂມລີກະແລ້ວອົກຖ້າແດ່ໂມတော့ຍွာບໍ່ຮູ້ໂມເຊີອັນອັນແລ້ວເຈົ້າເຮົາແລ້ວບໍ່ຈ້າຈင်ມາຮູ້ຂະຍາເຈົ້າເຮົາປ່ວຍລີ້ດີກ້ານດີແດ່ຍັດລີ້ມາບໍ່ໂອເຄວັນນະປົກຖ້າແດ່ຂະຍາກ້ານມາແດ່ຂະຍາပြည့်သက်ကြီးကလည်းအားလုံးညီသက်စွာနဲ့အားပေးတယ်ခင်ဗျာပြည့်သက်ကြီးကိုလည်းကျေးဇူးတင်ပါတယ်ချီးရှူပေးသောသူများကိုလည်းကျွန်တော်တို့ကျေးဇူးတင်ပါတယ်မအားလက်တဲ့ဂျားတွေကချီးရှူပေးတဲ့အတွက်ကောင်းပါတယ်ပင်လာရင်ပုတ်ထားတယ်ခင်ဗျာဝမ်းစစ်ပါခင်ဗျာဝနာပုတ်ထားတယ်ခင်ဗျာကောင်းပါတယ်ကောင်းပါတယ်ကိုအတက်ကာမဖိုက်တာမလုပ်ပဲလှုပ်ကြည့်လိုက်ပါတယ်ခွေးပူစာပင်ပါခင်ဗျဟုတ်ကဲ့ဘိုက်ကတော့6ပေပါအားတော့ဆက်ပွဲလေးပါပဲခင်ဗျဒီကိုရောက်တဲ့အချိန်မှာကိုအတက်ကိုစော့ချင်လို့ဆိုပြီးတော့ပြောကြတဲ့သူတွေတော့ကိုအတက်ကိုတရတော်ပွဲမှာကြည့်ရတဲ့လူများတွေကိုအတက်ပွဲပါခင်ဗျကောင်းပါတယ်ဝနဟုတ်တာစဝမ်းပါပဲခွေးပုစာပင်ပါဝမ်းစစ်ပါပဲခွာတက်တုစာပင်ပါခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ကွန်မန့်လေးတွေတထားကိုကျွန်တော်တို့မကြည့်ခဲ့ရင်တော့ခွင့်လွတ်ပေးပါကျွန်တော်စာတွေကိုပြန်မဖြေတက်လို့ပါကျွန်တော်ဆရာကိုချင်းပြောတဲ့အခါကျမှသာအားလုံးကိုပြန်ပြင်ပေးပါမယ်လို့ဟုတ်ကဲ့ပါရန်လာရင်ပုတ်ထားတဲ့ကွေးပူဖန်းထားတယ်ခင်ဗျဝနရိုက်တယ်ခင်ဗျဝနဟူစေကွင်းကိုမာပြီးရောရိုက်နေတာပါဟုတ်ကဲ့ပါကွာတက်စားပင်ပါကောင်းတယ်ခင်ဗျဝနပုတ်ချင်းကတော့တစ်ချက်တစ်ချက်မှာတော့ဝနခွတ်ပါတယ်ထထပြီးတော့ဟုတ်ကဲ့ပါပင်လာရင်ပုတ်ထားတယ်ခင်ဗျကောင်းပါတယ်ပင်လာရင်ကလည်းသူ့ရဲ့ပုတ်ချင်းတွေဆိုတာလည်းလွတ်ဖို့တော့မလွယ်ဘူးခင်ဗျကွာတက်စာပင်ပါကွာတက်ဝေးပါတယ်စာပင်ဝေးပါတယ်ကွာတက်ဖနက်မပါတဲ့အတွက်တစ်မျိုးဖြစ်နေလို့ပါခလုတ်ပေးပါလို့ကင်းလေးစာပင်ပိုက်တိုးတယ်ခင်ဗျကွာတက်စာပင်ပါ16ပါခင်ဗျအမတ်တမတ်တစ်ဖက်တစ်ဖက်ကိုကစားသမားတွေအမတ်ရဖို့ဆိုတာလည်းလွယ်လာခင်ဗျလွယ်တဲ့အသင်းနေလည်းမဟုတ်ဘူးဆိုတော့စစ်ဝမ်းပါခွေးပုစာပင်ပါကွာတက်ရော့တက်ကာတယ်နော်ကွာတက်ကလှုပ်ပြနေပါတယ်ဒီနေ့
โอเคควายปูปอดเด้อครับเนี่ยควายปูเนี่ยปอดชิ้นนี่โหรตะผักก็เลื้อยอูไม่เลื้อยอูครับเนี่ยพั้นน่ะแหละไม่มีด่ามานี่เด้ลูก17มาครับเนี่ยโอเควันหน้าปอดเด้อครับเนี่ยปอดชิ้นก้องมาเด้อครับเนี่ยซาเวนเชิงมาควายปูซาเวนมา71มาပုတ်ထားတယ်ခွေးပူဝနကန်နေခင်ဗျာကောင်းပါတယ်ကွင်းချင်းပါအိတ်ဝမ်းပါခင်ဗျာဒီဒီကိုကျွန်တော်တို့ကွန်မတ်တွေကိုကျွန်တော်ပြန်မပြေပေးတဲ့အတွက်ကျွန်တော်ကိုစိတ်တော့မရှိပါနဲ့ကျွန်တော်ပြောတာတွေဆိုတာတွေမှားသွားမှာဆိုလို့ကျွန်တော်ပြန်မပြေပေးတာပါကျွန်တော်ဒီတိုင်းပဲကြည့်ရှုတဲ့သူများကိုကောင်းမွန်စွာကြည့်ရှုနိုင်ရတဲ့အတွက်တော့ကျွန်တော်ပြောပြီးဆိုပေးပါမယ်ကျွန်တော်အားများရှင်လဲခွန်လို့ပါတောင်းပန်ပါတယ်အားလုံးကောင်းပါတယ်91ဖြစ်သွားပါပြီဝနဒီနေ့ဝနအမားနေနေပါတယ်ခင်ဗျဟုတ်ကဲ့ဘင်လာရင်ပုတ်တယ်ခင်ဗျဘင်လာရင်ပုတ်ချင်းတွေတော့တပတ်ကတစ်ချက်မှမမိသေးပါဘူးဟုတ်ကဲ့ကိုအပ်တက်စာပင်ပါကိုအပ်တက်ဒီနေ့ဖနက်နေ့မပါလို့ခက်ခါတာတမျိုးဖြစ်နေမလားတော့မသိဘူးပေါ့ခင်ဗျာခွေးဖို့စာပင်မှာ91ပါပဲကောင်းတယ်ခင်ဗျာဘင်လာတယ်ပုတ်တယ်ကောင်းတယ်ခွေးဖို့ဖန်လာတယ်ဝနပုတ်ပါတယ်ကောင်းပါတယ်ဝနဒီနေ့အမားနည်းနည်းနေပါတယ်ဟိုဝနတော့တည်တဲ့အတိုင်းပါပဲပြည့်တဲ့ကြီးကအမြီတောင်ပြေးထားပါတယ်ပွိုင်းဟုတ်ဝနတော့မဖြစ်ဘူးလားတော့မသိဘူးပေါ့ဗျာဒီနေ့တော့ဒီနေ့တော့အမားနည်းနေပါတယ်လို့ကရင်လေးကွေးပူဝနာတို့ရောဒီနေ့တော့အတွဲတွေနည်းနည်းညီနေတယ်အားလုံးသွားတွေကိုပြီးနေတာပဲခင်ဗျကိုဗလာရင်တင်တာလေဗလာရင်ပုတ်တယ်ကောင်းပါတယ်ကိုဝတ်စ်စာပင်ပါဝနာပုတ်ထားတယ်ဗလာရင်မိတယ်ပုတ်တယ်ခင်ဗျဗလာရင်ကပတ်စင်းနေနေပဲအမှတ်တွေရနေပါတယ်သူ11မှာနာပုတ်တယ်ကောင်းပါတယ်ဘင်လာရင်ဖန်းထားတယ်ကွာတစ်တင်တယ်ဘင်လာရင်ဗတ်တယ်ခွေးပူတင်ထားတယ်ဝနာပုတ်ပါတယ်ကောင်းပါတယ်ခင်ဗျာဒီလိုပါပဲဒီနေ့သူတို့နည်းအတွဲညီနေသားတော့မသိဘူးပေါ့ခင်ဗျာဘင်လာရင်ပုတ်တယ်ကြော်တယ်ခင်ဗျာကရင်လေးတင်ထားတယ်ဝနာပုတ်တယ်တူစနမနမပါခင်ဗျဟုတ်ကဲ့ပါခွေးပူစာပင်ပါခွေးပူစာပင်ကောင်းပါတယ်ကွာတက်ဘင်လာရင်ပုတ်တယ်ခရင်လေးတင်ထားတယ်ဝနပုတ်ပါတယ်ဘင်လာရင်ကောင်းပါတယ်အာမှားသွားပါတယ်ဒီနေ့ဟိုအတက်စားတာဖနက်မပါအတွက်တမျိုးဖြစ်နေလို့ပါဒါလည်းချစ်ချစ်ပွဲလေးပါခြေတွေလည်းဘလောက်မှမများပါဘူးအပျော်လေးပါပဲခွေးပူစာပင်ပါစနမနမပါဘင်လာရင်ပုတ်ထားတယ်ခရင်လေးတင်ထားတယ်ဝနပတ်ချင်းကောင်းပါတယ်ပွိုင်းတူဖြစ်သွားပါပြီအမကတော့ဟုတ်ကဲ့ပွိုင်းဝနဆိုတာကိုကြော်ဖြတ်သွားမလားတော့မသိပါဘူးကောင်းပါတယ်ပြီးသွားပါပြီအားလုံးပဲကြည့်ရှုပေးတဲ့ပရိသတ်များကျေးဇူးအထူးတင်ပါတယ်ကြည့်တဲ့ကောင်းတဲ့ပွဲလေးလဲဆက်ဖို့ရှိပါတယ်ကျွန်တော်တို့ไทยไลฟ์ပေးပါမယ်လို့